ဒီမတိုင်ကြီးတရင်ပတ်တွေမှာဒါကတော့ဘုရားပေါ်ဒီစာနေရာဒီစာတွေလက်မှတ်ဝါပြီးတော့ထိုးကြဒါငါတို့ရဲ့အလုပ်ငါတို့ရဲ့အကောင်ဆိုတာတာဝန်တည်တဲ့စိတ်ပါတာဝန်တည်တဲ့ဆိုလို့ရှိရင်ဒါကကိုလက်တွေ့အလုပ်လုပ်နေဆိုတဲ့အသိဖြစ်ပါတယ်ဒါအစ်မတန်ဒီစာတွေအောက်မှာလည်းဘုရားအောက်မှာလည်း
我这个钱啊，不里嘛，一千八块钱了哈。我那剩下来的，侬叫嘛，你留下。那剩下来的侬嘛，你给负责人嘛，后台就给个。你留的有多少嘛？主要看毕业嘛，你再毕业看怎么样，将来留下来是吧？给留嘛，来看人家，将来是吧？大家不都一路，咱这边业绩的，钱，咱这边业绩的，都不离我，一千五嘛。然后都要钱。 我买一些就买到没，现在我也，现在呀，台湾阿龙啊，不光搞嘛，都参加了，我明天就晚上就出来哈，就那东西啊搞嘛。然后就那路也是，买单嘛，就那路也买嘛，一百八十的买嘛。别的嘛，好像那个不是哈，那底价一百，一路呗，哎，反正我这个目的是啊，你那个那个也，你给目的一百，买到老了好吧？一路的呀嘛。 马高老师，一个月嘛，慢慢老师，一个月嘛，这种个是，什么，包包不住，阿妈干什么，别难个事，这种代理嘛，也会收工资，别的嘛，起码不好吧。大家么都，你看那个，到你这边来报告的哦，来杨家来报告的哦，阿龙这边，这样，就是这边的，李大伟的，高玉伟的，吴俊伟的，就是这边的，怎么样？ 马哥，不叫你过来，我这就是说，新的不叫你这个是吧？你在这里休息吧？三两天了，不到你有啥事情了？我已经三天三两天没有来，关于我这家公司发展的，先要加一个股，你再来，大家。哎，你看到吗？那里面，不都是那边的，都在休息休息吧？哎，你老是。 我这个几家屋里也，平时也来不得了些。然后今天嘛些，你刘大的公司搬走了，然后，你啥的，在哪里的房里？哎呀，你呢？然后你那里，就那三套米那里的房，然后，那里新家，新房。哎呀，新家这里交易的个，他妈说，然后你，当时搬走我几家屋里是吧？ 不着急过，反正不着急啊！你看俺表哎，就那路上嘛，你往那个那个哪里的呢啊？怕啊，就那嘛有点怕嘛。怕路呢，我比比那路哎，就那路哪里路，我不压力还是小。咱们路，就那路那个呢，就那路路有，那就那路过来也，俺那个路哎，就那路不着急啊，行吧？俺那不太起来，就那路怕嘛，别打。 然后，就那路你往那个那个那路线里要钱来，就那路没得钱的买嘞，就那路不要，路不多吧，把别路嘞，就那路不挖，就那路把地收了，有没有收了，大地的，就那路都捡是些不挖，就那路也，俺那个，就那路南面哪里都没的也，俺那个去把我们北边的也对，就那路不收钱哦，就那路你往那个那个那里个，也没买嘞。 不，现在啊，龙王没戏了没嘞，他不等那啥，我都不知道，就那五十，牛牛逼了。哎，六位，就那五十五天嘛，八角，五十五斤油，地沟里有，哦，金巴来，哦，地沟来有，比如就三八开会，不如六斤油，哦，他来八角出来的油嘞，比较嘛，现在好比出来六样嘛，七八。哎，这个，就那一斤嘞。 江源的过来，哎，江源的过来，知道吗？知道吗？我们叫，我们叫了嘛。哎呀，那巴黎是咯，比比烧鸡，俺娘来吃的，你家来吃的，还有知道吗？巴黎我怕你家在吃嘛嘞。哎，俺娘你家嘛，就广东我们那个也，他妈也不得比着，我高兴啊，七十万五年干的啥比着高兴啊？现在比着，搞笑过呀。 一，广东过来，外地巴来是吧？就那路，那些那些米，那些米，巴来还有叫么子？螃蟹啊，螃蟹啊，现在是出来，就那农民是一人一斤八万。哎，农民是一人一斤八米哦。螃蟹啊，果子都没有当人家看，出来，那个一些就是话的开发的，不是有钱干物理的。 我现在去不要提别人家弄，你讲大家一年不愿意搞生意，包括啊，不是都过年嘛啥，元旦你那个不可以来什么哟？哎，元旦你那个第八嘞，然后元旦你那个第八嘞，就马上就要。
ဒီရှိခုနဲ့မေလဆတ်ကိုပါဒီလုံးကျဆန္ဒခိုင်ဝဲကြီးကိုပြထားဟိုခိုင်ပြီးတော့ဒီစဒီဒီဦးလေးကြီးကိုပြလိုက်တယ်ဆိုတာအဲ့ဒါပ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 ါဒါဒီကျမတရားဝင်ကြီးထားတာကျွန်တော်ရဲ့လောက်ကျန်တာတော့မှမပါဘူးဒါမျိုးအဟောင်းတဲ့ပေါင်းတာကဖောင်ကူကရှိသက်ရှိတော့ပါကြီးတော့ဖောင်ကူကဦးစိန်ပါဠိတော်လိုမျိုးစိတ်တို့ရုပ်ပါပဲဆိုတော့တလုံးမပါဘူးအဲ့တော့ဒီစောင်းကြီးနဲ့လိန်ညာမှုအားရစော
ဒီလိုမရအောင်လဲလုပ်ထားပါတယ်။အဲ့ဒီပါဒီဒီလူတွေကိုပြထမ်းတဲ့ပုဂ္ဂိုလ်များရဲ့လိမ္မာပါဏစွာနဲ့ပြုပြင်စီရင်ထားတဲ့အဆောင်အယောင်ကြီးဖြစ်တယ်ဆိုတာအလုံးသိဖို့လိုပါတယ်။အလုံးအခုကျွန်တော်တို့ဒီနေ့မှလည်းအဲ့ဒါတွေကိုအလုံးသိရှိနေပါဖြစ်ပါတယ်။အလုံးသိရှိနေတဲ့အတွက်လည်း
ยูซาลีมูเปียโมยูซาลีอันนี้เนี่ยมาคุณอาจจะเปลี่ยนแค่ที่อาจจะเปลี่ยนไม่เอาสิ่งนี้ท่าเลยสุดาบาเลยสุดาคุณอาจจะเปลี่ยนไปแบบนี้สิ่งนี้เปลี่ยนสิ่งนี้สุดาก็จะนั่นรู้ออกมาเลี้ยงต้องเช่าสุดเลยหาเช่าอันนี้ออกมาเลี้ยงต้องเช่าสุดเลยหาก็บาเลยสุดาที่อยู่ในรูปเปลี่ยนเสียงหมดด้วยอยู่ในท่าเลยเพราะฉะนั้นเจ้าอยู่ในเปลี่ยนเสียงยังใส่ยังอยู่ในพิการเลยอันนี้ว่าที่ว่าเจ้าที่มาเข้าเนี่ยหาอยู่เปลี
아니, 우리요, 옛날마, 나는, 저놈이, 똥똥똥, 하세요, 똥똥, 싸우지. 저놈이, 나는, 예전에, 너가 보면, 우리야, 옛날, 야자비로, 그나 저놈, 저게, 이, 나는, 어디, 소리, 우리가, 저놈이, 되게, 부진해, 야리, 맘맘맘맘맘, 와나이마, 피바레, 소라, 저놈이, 어, 뭐, 땡자에, 저놈이, 신경을, 이건 조금 비워야 되겠습니다. 네, 그리고 신문자의 전자담의 부장님과 주배지부님 시간에 설비어 이명마 다윈한테 무시대 음악 정관이기로 신인 전자담의 이사담이 있고 있습니다. 바로 그리고 하나 대학의 주관이 연구관이 바로 지금인데, 그러마도 저걸 전화로 다인 다 미안도 주관지 양조한테 오마 이동철 런치 퍼시고 전화 영화 연관말 전화로 때 못하고 비빔만 시대 전 다인 날이 런치 퍼시고 연관으로 오마 이동철 이지만 그게 저 가고 있는 그러마도 저야 저 니가 배워지나 하지 오마 이동철 배제 전화로 다인 날이 오 터비아지 청재시마 멀티가로 오마 고가이마 소리에 저러로 다이나리 저사이마 다운소리에 단두에 이놈수 저러로 단두니 저러로 켜나 아야 떼세이로 먹더러 나그 오마 시에서라 그다 예지바로 저 다이나리 그 기타라로 비놈수 스님의 소화를 기타라 되게 나로 비놈수 스님의 도와봐 그게 이제 시가 나오지 그치고 뭐 비놈수 스님 바꾸고 나죠 초이동에요 지금이 저러로 내내까지 다이나리 나오지 이카야 세이 바자오 비로 토니 이라데 베냐마 틴다데 저놈네 시비아스마 저러 로시라 단 무지게 페르레 강수 저러 로시마 두루와니 나고와 다음에 드기네 카메라 우데이세네 세 포수리아 로시라 따비 강수데 카 나우데 체 저러 로시라가 타이난 요 파우도 파오이네 페르레 타마로 타쿠 비로 타마로 로시마 드기네 토아니레 스네 로시네 봉상가 루데수 우상 어 맞다로 저러로 뭐야 막 아이 이제 좀 나빠 차 비로마 라마 푸루 그냥 아마 특혜 뜰이 책 기파 근데 예인자 자마에 追求了 막 저로 따인다로 막 인아리 또 쳇다래 딱히 또 쳇다래 내내 아고 좋아놓으라래 디 인아 또 쳇무네 저러로 나이가에 따인다 씨로 니무 이때 미안해 아이 좀 도와줘 봐 나선 저러네 총교진에 소리 저러로 재판 야오게 ที่เราสุขวันนี้โดยตรงทับไปเป็นเช่นนั้นณท้องชิปัสสิปุสัตติยุได้เช่นนั้นสัตยีสวยได้เช่นนั้นเราตายห้องเช่นนั้นเชี่ยชาติอย่างเช่นตรงแต่ในจุดจบการเปิดท้องสุดเป็นอารมณ์มีมาบ้างเราเช่นณท้องชิปัสสิปุสัตติยุได้เช่นนั้นเราเนี่ยนิ่งนิ่งจีเจ้าตัวที่สาวเลยจงสวยสดมีชุดเลยเช่นเราจงมีชุดแล้ว นั่นท้องเสียเช็คคำนี้เวก้าเว้นนั่นท้องเสียจนเราเลี้ยงขามาทีนี้ตามระดับอุตเตยเสียโซยาดีเสียงฟังเลยเด็ดอะไรทำแบบอย่าตาโซยาเสียโซยาเปลี่ยนยังมาเปลี่ยนอะไรได้บ้างแต่เราจันนโรยันที่เช็คจันนโรมาเปลี่ยนมาจันนโรยี่ยันที่เช็คจันนโรจะใช้มาทีนี้เช็คที่จันนโรเป็นท้องมาดูท้องเราจันนโรมวยมาแต่จันนโรยันที่เช็คจันนโรมาเปลี่ยนมาจ้องดูเราจันนโรเย่บุจันนโรเปลี่ยนอะไร ชิจุโนนาเรนายเปบิจันนโรอะมาเปียงซอจันนโรเปียวเฉบาเลยตะเสตเตนาวงดีโจเปียวลุราจันนโรนายงามาตะละเลซัวเสเสนาจันนโรจาเรมาตัลตุเปียวเกมุนินาวเปียวมาจันนโรอะชิเนยากันมุนินาวเปียวมัตตะมาเรนีญูปองซอตงลาดาคุมบอกวาอะนิ่ชอกเสกเลยกะเนเจนดีซอจันนโรมะเมดิเสมาจันนโรโลจิเนปิรองซุเลมะยอกเตจันนโรโลจิเนดานุยิจันนโรโลจิเนนายงาตาคุนยิ
저러 타이나위에 소송네 니나옹 덤마 타이나리에 디모크라시 뚜크에 치가위에 소송네 저러 온라인 마피데우 소라 저러 드리 페이지 마레 저러 나가다가 야오네 비메레 저러 나가 쪼 저러 데이터를 코리노 쪼 세비로마 드라다 알리 파오네 고 저러 빠자이네 세비로마 디 라오시 퀘스포 롱와 랑카베네 라오시 퀘스포예 아로고 끼네네 리롱차오 데니쪼네 세레비로마 짜레냐리 파오네 고 타이노 고 아로 제수데 마레 โอเคพวกเราตอนนี้เชิญกันอุ้ยเป็นเสียงบอดก็ไอ้ตรงนั้นก็ได้ไปลงมาช่วยให้ตัวพี่ชิบาเลยถ้าเกิดว่าถ้าเกิดมีอยู่พี่ชิบาพูดยังไงดีก็มาจากเชิญโจจาโมเป็นคนนะเอ๊ะตอนเชิญโจจาโมเป็นคนแอปตัวพี่ชิบาเสร็จพอวันนี้ไม่ใช่หรอกใช่ไหมมาตรงนั้นก็ได้โอเคเชิญโจจาโมมาตรงนั้นก็ ဒီလိုခဏမှာတက်တက်ကြတာတက်ရောက်လာကြတယ်ပြည်အားလုံးကိုလေးစားပါတယ်။နောက်ဒီနေ့စကားပြောမယ်ရှင်းနေွက်ရတယ်တွေ့တယ်။အဲကျွန်တော်အနေနဲ့အချက်နှစ်ချက်ကိုဒီကရှင်းနေပါမယ်။ဒီအခုမကြခင်လောက်သွားခဲ့တဲ့ရှစ်ရှစ်ရှစ်တဲ့ ကလေးတီမှုအပေါ်ကလေးမတီမှုအပေါ်အခြေခံတဲ့ဖွဲ့စည်းပုံကိုလို့ဒီဖွဲ့စည်းပုံကိုပြင်ရပါတယ်ပြောပါတယ်။ဒါဘာကြောင့်လဲဆိုတာကိုကျွန်တော်နည်းနည်းပြပြရမယ်။နောက်တစ်ချက်ကအခုဒီဖွဲ့စည်းပုံပြင်ဆင်မှုနဲ့ပတ်သက်လို့၄တုံးချောက်ပြင်ဖို့ကြိုးစားတာကိုတချို့အတိုင်းဝိုင်းတွေကလက်ရှိအမျိုးသားပြန်လဲသိမြင်ရေးကိုထိခိုက်စေသလားအန္တရာယ်ပြုစေသလားဆိုတဲ့မေးခွန်းထုတ်မှုတွေ။နောက်ပ
ပါဝင်ပေါ့နော်2080ဖွဲ့စည်းပုံအခြေခံဥပဒေကြီးကိုပြင်ဆင်ဖို့စူးစမ်းတာလားဒီဖြစ်စဉ်ရဲ့အစအခုမဟုတ်ဘူးဒီဖြစ်စဉ်ရဲ့အစနှစ်ပေါင်းများစွာကြာခဲ့ပါတယ်ကျွန်တော်အဲ့ဒီပြကြာခဲ့တဲ့ခြေလမ်းနဲ့ခြေလမ်းနဲ့ကိုကျွန်တော်အချက်နဲ့တင်ပြပါမယ်နံပါတ်1ကကျွန်တော်တို့ရှစ်ရှစ်အရေးတော်ပုံကြီးပြီးသွားတဲ့အချိန်မှာ1990ခုနှစ်ကောက်ပဲကျင်းပါတယ်အဲ1990ခုအဲ1990ခ
ကျွန်တော်တို့ဟာဇူလိုင်လ1990ခုကစပါဂန္ဒီအစည်းအဝေးကြီးကိုကျင်းပတယ်ဗျာဂန္ဒီအစည်းအဝေးဟာ1990ခုနှစ်လျှောက်ညောင်မော်ဒီဖိုင်းလုပ်ပြီးတော့အာဏာလက်ခံရယူဖို့ပြင်ဆင်တာဖြစ်အဲ့ဒီကံကြမ္မာလို့စစ်သွားလဲဆိုတာလူကြီးပြင်ဟာတည်ပြီးတာဖြစ်အဲ့ဒီကနေဒီမှာပြဿနာကြီးမျိုးမျိုးပေါ်ပေါက်လာပေါ်ပေါက်လာတော့ဒီအချက်မြန်မာတစ်ပါးပြန်ဖြစ်တယ်1990ဆိုတာဆိုရင် 1990ဆိုတာပါလေဆိုရင်1990ခုနှစ်ရွေးကောက်ပွဲဥပဒေမှာကကျွန်တော်1980ရွေးကောက်ပွဲနဲ့ရွေးမဲ့လွတ်တော်ပြီးတည်တို့လွတ်တော်ပြီးတနည်းအားဖြင့် National Assembly အချုပ်ချာအာဏာပိုင်တဲ့လွတ်တော်ဖြစ်တယ်ဆိုတဲ့ပြဋ္ဌာန်းချက်ရှိပါတယ်သို့တော့1990ကအဲ့ဒါကိုမလုပ်လိုက်ဘူးဆိုတော့ Constituent Assembly ဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲတဲ့ဒီရွေးကောက်ပွဲတစ်ခုအဖြစ်အသွင်ပြောင်းဖြစ်ခဲ့ပါတယ်အဲ့ဒီအချိန်မှာလည်းကျွန်တော်တို့ကအကြောင်းမျိုးမျိုးကြောင့်လက်မှတ်ထိုးခဲ့ရတဲ့ဖြစ်စဉ်ရှိတယ်ဒါနံပါတ်1နံပါတ်3ချက်က 1990ခုနှစ်အမျိုးသားညီလာခံကျင်းပကိုကျင်းရအောင်အဲ့တော့အမျိုးသားညီလာခံကျင်းပတဲ့အခါမှာလည်းခုနတင်းကျင်းသောပိုးစံပြောင်းသွားတဲ့အခုကပါလဲဆိုတော့တကယ်တမ်းကသူတို့တင်းကျင်းသောပိုးစံနဲ့ Constituent Assembly ဖြစ်တယ်ဆိုရင်ဖွဲ့စည်းပုံအခြေခံဥပဒေကိုအနိုင်ရတဲ့ထွတ်တော်အမှတ်ကိုရေးွက်ပေးတာပါလေဆိုတော့အစုအဖွဲ့ခုနှစ်ခုဖွဲ့ပြီးတော့အဲ့ဒီအစုအဖွဲ့တွေကခုနှစ်ပုံတစ်ပုံသောဩဇာကိုပဲကျွန်တော်တို့ရွေးကောက်ပွဲမှာအနိုင်ရခဲ့ပြီးသူထွတ်တော်ပေးတယ်ဒါတတိယဖြစ်ဖြစ်ပါနောက်တစ်ခါကျွန်တော်တို့ဖြစ်စဉ်တွေကိုကတ်ကြည့်မယ်ဆိုရင်အဲ့ဒီဖွဲ့စည်းပုံအဲ့ဒီအမျို
ုံတွေဆွေးနွေးပြီးတော့ဒီကျွန်တော်တို့စက်တစက်လပိုင်း29ရက်နေ့မှာအမျိုးသားညီလာခံကျင်းပရေးကော်မရှင်ကိုစတင်ပို့ခဲ့အဲ့ဒါပါလဲဆိုရင်အခုအမျိုးသားညီလာခံကျင်းပနေတဲ့လုံထုံးလုံးကြီးဒီစက်တမြန်မာ90နှစ်မှာပါတဲ့လုံထုံးလုံးကြီးတွေကကွဲလွဲနေပါလေဒီကွဲလွဲနေတာလေးကိုပြင်ပေးပါအဲ့ဒါပြင်တဲ့အချိန်ကို MLD ကမတက်ဖဲနဲ့စောင့်နေပါလေဆိုတာသူ့ရဲ့ဥပဒေနီးကမ်းစည်းကမ်းနဲ့ညီတောင်းဆိုရ
any ရဲ့ jetlag ကဘာဖြစ်ခဲ့လဲဆိုတော့ NLD ကိုအမျိုးသားညီလာခံဆွဲထုတ်တယ်ကန်ထုတ်တယ်ဖြစ်စတယ် NLD ထွက်ခဲ့တာပေါ့အတင်းအဓမ္မဥပဒေနဲ့ထုတ်ဆောင်ရတာဖြစ်ပါနောက်တစ်ခါကျွန်တော်တို့ဆက်ပြီးတော့ကြည့်မယ်ဆိုရင်2008ခုနကပြန်ပြပြီးသွားပါပြီ2008ခုနှစ်ကိုဘယ်လိုပေါ်လာလဲဒါကြီးရဲ့ဟိုဘယ်လိုဖော်မလဲဒီပြည်သူ့စန္ဒာခံယူပွဲရေးကိုလည်းဘယ်လိုကျင်းပလဲဆိုတာအားလုံးသိဖြစ်တဲ့အတွက်ကျွန်တော်အသေးစိတ်ပြောတာနံပါတ်5နှစ်ထောင်ဆက်တစ်ခုမှာ ดองซันสุจีเนี่ยตําราเยเต็งเสร็จด้วยเลยคริกเก็ตพี่รอดีในไอ้ผิดเสียเต็มมาดองซันสุจีก็ป่าวไม่ค่อยขอเลยไม่ปอกเกเรเนี่ยมาเลยฟาซีมองเฉิงกาอุบัติเหตุมันไฉ่ตาชื่อเปลี่ยนมาหรือเปล่าอ่ะไอ้เฉ็ดพอมาดีผิดเสียเสร็จแล้วผิดป้อเนี่ยแล้วอันนี้ที่จะผิดเสียนะ2007เนี่ยอเมริกาดิโมคราซีควบจะว่าย้วยกอกควยโหวนเปลี่ยนมั้ยสุจีเนี่ยแหละเฉิงอ่ะเฉ็ดต้องเฉ็ดก็เปลี่ยนเอาเราจะเอาอารมณ์กันตะดิอ่ะ နံပါတ်1အချက်ကဖွဲ့စည်းပုံခြေခံဥပဒေပြင်ဆင်ဖို့ဒီရွေးကောက်ပွဲကိုဝင်လာဒီလွတ်တော်လေးကိုဝင်ရင်းဒီဖွဲ့စည်းပုံခြေခံဥပဒေကိုခြေဖို့နံပါတ်2တိုင်းဒေသအရေးဖြစ်ရှင်းဖို့နံပါတ်3တရားဥပဒေစိုးမိုးရေးပြဆိုဒီရွေးချက်3ချက်နဲ့အမျိုးသားဒီမိုကရေစီခွဲကြော်မှာရွေးကောက်ပွဲကိုဝင်ပြီးတော့လွတ်တော်လေးကိုဝင်ရတာဖြစ်ပါတယ်အဲ့ဒီဖြစ်စဉ်ရကြည့်မယ်ဆိုရင်လေဖွဲ့စည်းပုံပ
ဒီဟာဆိုတော့ဟိုရာဂန်လို့ပြင်လက်ခံနိုင်လို့ဆိုတော့ပြောပါတယ်အဲ့ဒီမှာလည်းနှိမ့်နိုင်ပြီးတော့ကျွန်တော်တို့ဘာရလာရပြန်လဲဆိုရင်ဖိုင်လို့တော်တွင်းရတယ်ပြင်ဆင်ဖို့ကြိုးစားပါဆိုတဲ့သဘောတူညီဆက်လာဖြစ်ပေါ်နော်ဒီနောက်ပိုင်းဖြစ်စဉ်တွေကိုကြည့်မယ်ဆိုရင်လက်ရှိကျွန်တော်တို့သမရဦးသိန်းစင်အစိုးရနဲ့စိတ်လိုက်မှတ်တမ်းနှိမ့်နိုင်လို့ဆောင်ခဲ့တာတွေ့ဖြစ်ပါတယ်နောက်တစ်ခါကျွန်တော်တို့ဒီအော်အထူးသဖြင့်အော်ဂျောင်းစန်းသူကြီးခုနသုံးချက်ထဲမှာနံပါတ်1လောက်နေခဲ့ရတာအောင်ဒါဒီတောင်းနေစုံမရေခေါ့ဥက္ကရာဖြစ်နေဂျောင်းဆန်းစုကြီးဆက်လက်တော့လုတ်ကင်ပြန်ဖြစ်ပါအဲ့ဒါပြီးတဲ့နောက်မှာလည်းအင်မတန်အရေးကြီးတဲ့အခြေအနေကိုလမ်းမှာဖစိဘုံအခြေခံဥပဒေပြင်ဆင်တဲ့နေရာမှာတိမ်တိမ်ဝဲဝဲညှင်းညှင်းတာတာနဲ့ဒီမိုကရေစီနည်းပြပြင်နိုင်ဖို့အတွက်လေးခွင့်ဆိုင်တွေ့ဆုံဆွေးနွေးရအောင်လို့ပြောနေမှာသမရာကြီးကိုတင်စေတောင်းတော့ကာကွယ်ရေးဦးစီးချုပ်ဘဒုတိဘဒုမှုကြီးမဲအောင်လိုက်နောက်တစ်ခါဒီလွတ်တော်တပါပိအဲတူရအောင်ရှင်မှာပြီးတော့ဒေါမစာသူကြီးဘာကြောင့်လဲဆိုတော့ဒီမိုကရေစီဖြစ်စဉ်မှာအခုအယူဆလွဲနေတာအခါခတ်သိမ်းမဲခွဲတာအခါခတ်သိမ်းဒီလိုဟိုအများအနေခွဲတာဟုတ်ကဲ့ညှိနှိုင်းမှုအတိုင်းအရေးကြီးတယ်တကယ်လို့ဒီခေါင်းဆောင်ကြီး၄ယောက်ကညှိနှိုင်းပြီးတော့ဖွဲ့စည်းပုံပြင်ဆင်ရေးကိုတိမ်တိမ်မွတ်မွတ်လုပ်နိုင်ပြီဆိုရင်တိမ်တိမ်မွတ်မွတ်နဲ့ဖွဲ့စည်းပုံပြင်ဆင်ရေးဖြစ်ပေါ်တယ်ဒါတွေအဲ့လိုကြည့်လုံးသိတဲ့အောင်ဖြစ်မလာတဲ့အခါကြတော့နောက်ထပ်ခြေနားတစ်နာကိုလာပါအဲ့ဒါဘာလဲဆိုဒီနေ့လုပ်တဲ့လက်မတော့ခံနေဖြစ်စဉ်ဖြစ်ပါတယ်ဒီဖြစ်စဉ်ကလည်းအင်မတန်ငြင်းချမ်းတဲ့ဖြစ်စဉ်ဖြစ်ပါတယ်ဒါကိုလက်ရှိပြည်တော်စုဝန်ကြီးဖြစ်တဲ့ဦးအောင်မင်းကိုယ်တိုင်ကပြောပါတယ်အင်မတန်ငြင်းငြင်းချမ်းချမ်းအစိုးရအဖွဲ့နဲ့နားလည်မှုရှိရှိလုပ်နေတာဖြစ်တဲ့အတွက်မစိုးရိမ်ပါနဲ့ဆိုရင်အကြောင်းပြောသွားမှာဖြစ်ပါတယ်ကောင်းပြီအခုနဒီဖြစ်စဉ်မှာကြည့်လိုက်လို့ဆိုရင်ပထမအချက်တွေမှာတို့တွေကအချင်းချင်းဂရိတွေဖြတ်ခဲ့တယ်ဂရိတွေဖြတ်ပြီးတော့မှဒီဖွဲ့စည်းပုံကြီးကိုမဖြစ်မနေလုပ်ခဲ့တယ်တို့ရဲ့ဂရိမတီးမှုတွေပါမှာအခြေခံတဲ့ဖွဲ့စည်းပုံအခြေခံဥပဒေလို့ကျွန်တော်တို့ဘာလို့ပေါ့နံပါတ်1ဘာလို့တိတ်ခံမဲ့လို့ပြောရလဲဒီမိုကရေစီမှာအားလုံးကတန်းတူညီမျှဖြစ်ရတယ်။ဒီမှာအဖွဲ့အစည်းတစ်ခုကိုမတရားအခွင့်အရေးပေးထားတာဒီမိုကရေစီနည်းနဲ့မညီသလိုတိတ်ခါရှိတဲ့ဖွဲ့စည်းပုံအခြေခံပေါ့။ဒါကြောင့်တိတ်ခါရှိတဲ့ဖွဲ့စည်းပုံအခြေခံဥပဒေမဟုတ်ဘူးတိတ်ခံမဲ့အခြေခံဖွဲ့စည်းပုံဖြစ်တယ်လို့ပြောကြတာဖြစ်ပါတယ်။နောက်တစ်ချက်ကဒီကျွန်တော်တို့ဖွဲ့စည်းပုံအခြေခံဥပဒေပြင်လာတဲ့ပတ်သက်လို့ခုနပြောသားပြီးပါဘူး၄၃၆ရက်အဲ့ဒီမှာကျွန်တော်အရေးကြီးတဲ့အချက်လက်ချက်ကလေးကိုဖတ်ဖြစ်နေတယ်။အဲ့ဒါပါလဲဆိုရင်ကျွန်တော်ကဘာမှရှိတဲ့ဒီမိုကရေစီနိုင်ငံမှာလွတ်တော်တွေမှာ၄ပုံ၃ပုံအထက်ဆိုတဲ့လုံပြောလို့စမရှိတော့ချာ။နံပါတ်၁ကပြည်သူ့ဆန္ဒခံယူပွဲတွေလုပ်ပါတယ်။ပြည်သူ့ဆန္ဒခံယူပွဲမှာလာပြီးတော့ဆန္ဒပေးတဲ့လူရဲ့ဖြတ်ဝဲကြော်ပဲရှိပါတယ်။ဆန္ဒပေးခွင့်ရှိသူရဲ့ဖြတ်ဝဲကြော်ဆိုတာကဘာမှမပမာနိုင်တဲ့နိုင်ငံဒီ၂၈ဖွဲ့စည်းပုံကိုရှိတဲ့အတွက်ဘယ်ဒီမိုကရေစီအစင်လာနေမှာဖြစ်နေတဲ့ဖွဲ့စည်းပုံအခြေခံဟုတ်ပြီဟုတ်နောက်တစ်ချက်က85ကြော်ဖို့ဆိုတာကနံပါတ်1ကတမတော်ကိုစိလဲတွေကိုဘေးဖက်ထားအောင်အခုကျင်းပတာတဲ့ရွေးကောက်ပွဲမှာရွေးကောက်တင်မြှောက်ခြင်းမရှိသေးတဲ့လွတ်တော်အမတ်တွေရှိတော့အဲ့ဒီပြည်သူလူထုကရွေးကောက်လိုက်တဲ့လွတ်တော်အမတ်တွေတယောက်မှချမ်းသာသဘောတူရင်တော့မှ85မဖြစ်ပါဘူးတမတော်ဆိုခဏပဲထားဒါကြောင့်ဒါကဘယ်လိုနည်းနဲ့မှဒီပြင်ဆင်ရမယ်4 3 6ရဲ့ပြင်ဆင်မှုဆိုတာတကယ်လက်တွေမှာဖွဲ့စည်းပုံအခြေခံဥပဒေကိုပြင်လို့မရအောင်လုပ်တာဖြစ်တဲ့အတွက်ဒီဟာပြင်ဆင်ရေးဒီကျွန်တော်တို့ရဲ့အဓိက project ဖြစ်နေတာကိုကျွန်တော်ထောက်ပြတယ်။နောက်တစ်ချက်က
ဒီဟိုပွားပေါ့နော်အခုနကကိုမိုင်ကျော်ဦးနဲ့ပြောပါမယ်အဲ့ဒီနေရာမှာ NLD ကနေပြော168ချက်အားလုံးပြင်ဆင်ဖို့ပြောတဲ့ချက်ရှိပါတယ်အဲ့ဒီကကျွန်တော်အရေးကြီးတဲ့ချက်3-5ချက်ကိုကျွန်တော်ဖွင့်ပြောပါမယ်ပထမဆုံးကတော့ကျွန်တော်တို့ဝင်းဟူကိုတောင်းရင်ဖတ်ပြသွားတယ်ဒီအမျိုးသားနိုင်ငံရေးဖြစ်စဉ်မှာအစီအမင်းအဆောင်ပါဝင်ရေးဆိုတာအဲ့ဒါကိုပြင်ဖို့168ချက်ပြောထားတယ်အဲ့ဒီအချက်ကြီးအဖွဲ့အစည်းတစ်ခုခုကိုခြားတာမှပြည်သူလူထုတွေထူးခြားတဲ့အခွင့်အရေးပေးတဲ့အတွက်ဒီအချက်မျိုးမပါတယ်လို့ဆိုတာ။နောက်တစ်ခုကတော့ကျွန်တော်တို့ထွေတွန်းမှုမေ့ပါတယ်။စီကံပြေဝါတော့ဆိုတဲ့ချက်တစ်ခုလည်းမဟုတ်ဘူး။ဒီမိုကရေစီမှာစီကံပြေဝါတော့ဆိုတဲ့ဥပဒေသားလည်းထည့်ထားလို့ပါ။ဒီမိုကရေစီဆိုတာကဘာစီကံဆိုတာဖြစ်တာ။နောက်ချက်ကခုနကျွန်တော်မေးဆိုကိုမိုင်ကျော်ပြောပါတယ်။ NLD ရဲ့ပြင်ဆင်ဖို့အစိုးပြုထားတဲ့အချက်ကမှအဓိကအချက်ကပါလဲဆို။ Federal ဆိုတဲ့စကားလုံးကိုထုံးတာပါတယ်။ဒါတည်းအရေးကြီးပါဒီစကားလုံးပေါ်မှာကတ်တပ်ပြောဆိုခြင်းမဟုတ်ပြီးတောင်စုစနစ်ဆိုတဲ့စကားလုံးကအဓိပ္ပာယ်အမျိုးမျိုးဖွင့်လို့ရတယ်ဖက်ဒရယ်စနစ်ဆိုတာကမ္ဘာလုံးမှာအလုံးသဘောတူဖွင့်ထားတဲ့အဓိပ္ပာယ်ဖွင့်ဆိုချက်ရှိတယ်ဒါကြောင့်တိကျခိုင်မာတဲ့ဒီနေ့တိုင်းပါးတွေလိုအပ်နေတဲ့လိုချင်နေတဲ့လိုရတဲ့ရတဲ့ကပြီးတောင်စုစနစ်ဒီဖက်ဒရယ်စနစ်သာဖြစ်တဲ့အတွက်ဖက်ဒရယ်စနစ်ကိုရေးသားမထားခြင်းဒီလည်းလက်မခံနိုင်ကြဖြစ်တယ်ဒီချက်ကိုလည်း168ချက်ထဲမှာNLD ကတိတ်ဆုံးကထည့်ထားလေဆိုတဲ့အခါကိုကျွန်တော်ထောက်ပြခြင်းပါနောက်ပြီးတော့ကျွန်တော်နည်းနည်းလေးထပ်ပြီးတော့ဖြည့်ပြီးတော့ဒီမှာပြောချင်တာကတချို့ကခုနပြောကြတယ်ဒီ436ကိုပြင်ဆင်ရင်းဒီတမတော်ကိုနိုင်ငံရေးဖြစ်စဉ်ရတယ်ဖယ်ထုတ်လိုက်ဖြစ်စဉ်လားမဟုတ်ပါဘူးမဟုတ်ပါဘူးဆိုတဲ့ဟာကိုလည်းကျွန်တော်သက်တင်နေပြတယ်168ချက်ထဲမှာခုန436ကိုပြင်ဖို့အစိုးပြုထားတယ်ပါပါလဲဆိုတာ4ပုံ3ပုံအစား3ပုံ2ပုံဆိုရင်ရောဓမ္မမော်ရင်ချက်ွက်ကြွတ်လို့တော့တော်လို့လေပြီးတော့မှပြည်သူစန္ဒခိုင်းပါသို့တော့စန္ဒမဲပေးသူရဲ့ခက်ဝဲချုပ်ပြန်စန္ဒမဲပေးပိုင်ဝင့်ချစ်ရဲ့ခက်ဝဲချုပ်ဟုတ်ဘူးလေအစိုးပြုချက်ကိုပြုထားကြည်ချင်းအားဖြင့်ကျွန်တော်တို့ကခုနတက်တော့ခက်ခက်တွေချက်ချင်းနဲ့တွားတော့ထောက်ထားခဲ့တယ်နောက်တစ်ချက်ကျွန်တော်တို့ကာလုံနဲ့ပတ်သက်ပြောတဲ့အချိန်မှာကာလုံကလက်ရှိ17ဦးကိုဖွဲ့ထားတာ17ဦးမှာ6ဦးကတက်တော့ပုံပုံဖြစ်တဲ့အတွက် Dallas ဘီဖြစ်နေတဲ့အတွက်လို့တော့အမျိုးသားလို့တော့နဲ့ပြီးတော့ဒီပြည်သူ့လို့တော့ရဲ့ဒုဥက္ကရာတယောက်စီကိုဖက်ပြီးတော့73ယောက်ဖြစ်အောင်လုပ်ပေးပါလို့ပြောတာကာလုံကိုဖြစ်ဖို့တယ်လို့ပြောနေတာပေါ့ဒါကြောင့်မလို့ဒီအချက်တွေကိုကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်အခုနဒီ46အပါပဲပေါ့168ချက်ပြင်ဆင်ဖို့အချက်အခြေခံထားတာဒီမြန်မာနိုင်ငံပြည်သူပြည်သားအားလုံးမျှော်မှန်းတဲ့ဒီမိုကရေစီနိုင်ငံလို့ဒီထူထောင်တဲ့နိုင်ငံမှာပေါ့ရောက်ဖို့ပြီးတော့ဒီထူထောင်တဲ့လမ်းကြောင်းဒီပစိဖို့အခြေခံဥပဒေပြင်ဆင်တဲ့နေရာမှာလေကမ္ဘာစံရင်စံညုံးတွေနဲ့ကဲ့ညီတဲ့ပြင်ဆင်မှုတွေဖြစ်ဖို့ဒီနေ့တိုင်းရင်းသားတွေတောင်းဆိုနေတဲ့ကိုယ်ပိုင်ပြတ်ထန်းွက်ဒန်တူရီတူခွင့်ရေးဆိုတဲ့ Federal Pillar of Rights ထူထောင်ရေးစသဖြင့်ကျွန်တော်တို့အနာဂတ်ကိုလှပစေမယ့်ကျွန်တော်တို့အနာဂတ်ဒီမိုကရေစီနိုင်လမ်းကြောင်းကိုဖြောင်ပြူးစေမယ့်တောင်းဆိုချက်တွေဒါဖြစ်ပါလေဆိုတာကိုပြောချင်ပါတယ်အဲညီကုန်းချုပ်အနေနဲ့ကျွန်တော်ပြောချင်တာကပါလဲဆိုရင်ဒီနေ့ဖွဲ့စည်းပုံအခြေခံဥပဒေဥပဒေပညာရှင်တွေကပြောသွားတယ်ဆိုတာတာမအပြည့်ဥပဒေဆိုတာကနိုင်ငံသားတွေတိုင်းတာဥပဒေဖြစ်ပါတယ်ဖွဲ့စည်းပုံအခြေခံဥပဒေကအစိုးရကိုတတ်တဲ့ဥပဒေဖြစ်ပါတယ်အစိုးရကိုမတ်တိုက်တဲ့ဒီမိုကရေစီဘယ်တော့မှမတည်နိုင်ဘူးဒါကြောင့်ကျွန်တော်တို့ဒီနေ့အင်မတန်လိုအပ်နေတဲ့ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်နိုင်မဲ့ပုံမှန်436ပြင်ဆင်ရေးကိုအားလုံးတစ်ခဲနဲ့ဝိုင်းဝန်းပြီးတော့လုပ်ဆောင်ကြပါစို့လို့ကျွန်တော်ပြောကြရတယ်အမျိုးချုပ်ကျွန်တော်